不给阿罗们平了西的那样的皮巴子的，那个我的嘛什么阿罗天王的什么阿罗，那也没问题，今年的年的比较出来吧。那也塞拉吧，那上次过的，就那帮个男的给穿的多好啊，现在秘密的皮巴子呀。你从来看见人把干的什么三角边边我皮巴子的干嘛的？那是有家里应该有没有不如养活。OK， 你往上面的表里人家，你上来头给人把感觉丢了。头天跟奶奶跟奶奶有对眼对眼的来比较光景片，上面多买皮包的呀，再寄来养面。哎，寄来。帮伢子留着点，多多留着帮伢子。妈呢，等伢子帮伢子熬夜吧嘞，等伢子来帮着吃。炒呢，等伢子帮伢子来炒夜吧嘞。困呢，等伢子帮伢子洗皮吧嘞。那你把嘛穿短给他，等伢子来炒熟了，穿短给他洗吧嘞。穿的拢拢往伢给吧嘞。那他等伢子来炒过来，那伢子特别的棒的呀。那伢子特棒了，炒呢？人家的帮着敲背呀吧嘞，人家的人家的帮着人家吃吧嘞，人家的对那帮着别背呀吧嘞呀，你把嘛吃多少年给他呢？你困敲熟了吃多少年吃吧嘞呀？你把嘛嘞敲得隆隆板上去吧嘞呀？敲得隆，我板得隆上去了吃吧嘞呀？那他离不长了，那伢那他比较忙的着，长了等伢来帮伢了，长没伢来，空了等伢来帮伢了，空了没伢了，皮白了，离了等伢帮伢了，我皮白了，对，哎，把我穿裆给他了，宽袖宽裤比较穿裆给他皮白了，哎，把我那宽的龙龙马伢给他皮白了。我那老老玩意儿给买了的，你不要买嘞。他那款式款过来，人家那差不多帮给了什么？款嘞，人家那帮了，款买皮买嘞，现在人家那帮了来洗皮吧嘞，款嘞给那帮了来洗皮开了皮吧嘞。他讲，基本上穿短的人都是洗足了，不给穿短的皮吧嘞。哎，干嘛嘞？洗那老，俺把伢给了皮吧嘞，洗那老，俺不给。这些呢，那里努力养到的，是白的。好嘞，东西西，那啥东西西过来，在伢那他比较忙点嘞，现在都伢那忙点吃别的，现在都伢那忙点来吃别的，弄那里呢，弄那里呢忙点来理伢吧嘞，还有个地方忙点给伢拉嘞，地里弄弄嘞。把龙把门城楼给弄到边城了，皮包里边。你那个买那地楼吧，边买那地楼给弄到边去了。我讲那车，那三段里边，那都塞。那我先讲了利息的那来给我帮边皮包嘞，可咱们现在不干些啥也特别了，对吧？我讲三级那边，俺那地楼房间超皮包里边，超那里那房间都压压了嘞。我那现在房间我也让他去买一点，哎，把嘛超短给了，人家都在超市给超短给他去买呀。你把嘛来当老师老板当给他一点，人家都在超市，你把人家超市的东西当老师老板当给他去买。我说人家都在超市来修理的那台比较忙的了，超市的那房间我去买。人家那零的房间啊，零百也吧嘞。人家那新的房间啊，十平吧嘞。那你把嘛穿短的给他了，零空长的就穿短的也平吧嘞。那咱们地慢慢嘞，零的楼，空的楼，楼外那楼面给他了平吧嘞，楼外那楼面给他嘞。我说零空长过来，十零的那特别不好弄呀。上面真的帮这样混皮吧嘞，混那里的帮这样别压吧嘞，
ဒီနေ့ရှင်းတဲ့ပေါင်းစီရနှစ်ဖြစ်ပါတယ်အဲ့ဒီတော့မထောက်သွားရတော့ဖွင့်ရှစ်ခွန်းဆိုပြီးတော့ထောက်သွားရတာဖြစ်ပါတယ်ဗျတော့မှလည်းခုနှလုံးလုံးမရကြပါလေဗျလုံးမနှလုံးရကြပါလေဟုတ်ကဲ့နောက်ထပ်ခွန်းရှစ်ခွန်းကိုလည်းရှင်းလိုက်တယ်ဖြစ်ပြီးပေါင်းမယ်ဆိုရင်တော့ခွန်းနဲ့တင်တဲ့ပေါင်းစီရရှင်းရကြပါလေရှင်းတဲ့လေးနဲ့ပေါင်းစီရနှစ်ရပါလေဗျခွန်းနဲ့ရှင်းတဲ့ပေါင်းစီရငါးဖြစ်ပါလေအဲ့ဒီဘက်မှာတော့388ဆိုပြီးတော့ခွန်ပန်းရတာဖြစ်ပါလေဗျဆက်ပြီးနေ388ဆိုပြီးတော့ဆင်းမလုံးလုံးပိုင်းကြည့်သွားရပါလေဗျနောက်ထပ်ဆက်ဒီရက်ဆင်းလာပိုင်း2019တော့388ကိုရှင်းလေးတင်လာထားပြီးတော့ပေါင်းမယ်ဗျဆင်းလက်တင်တော့ပေါင်းခြင်း9ဖြစ်ပါလေဆင်းလက်လေးနဲ့ပေါင်းခြင်း2ဖြစ်ပါလေရှင်းသုံးနဲ့ရှင်းနဲ့ပေါင်းခြင်း2ရပါလေဗျဒီဘက်မှာတော့ကျွန်တော်ပါအောင်လုပ်ရမယ်ရှိလို့မရှိလို့တိုက်ရင်းနဲ့ရောဆက်ပြီးထိုးတိုက်တွန်းလိုက်ရတယ်ကြာဟုတ်ကဲ့နောက်ဆုံးတစ်ခုကျွန်တော်ပြောချင်တာကတော့ကျွန်တော်ရဲ့ channel လေးကို subscribe ချင်တဲ့မျိုး channel လေးပြည့်တော့လောက်ဆိုပါလေကြာ S C S C R I D E ကြာ subscribe ဆိုတဲ့မျိုး channel လေးနဲ့ပြည့်ကြပါလို့ကျွန်တော်လောက်ဆိုချင်ပါလေကြာမနေထားရတဲ့တငယ်ချင်းများမိတ်ဆွေများကျွန်တော်တင်လိုက်ရင်ချက်ချင်းကြည့်လို့ရအောင်နှိပ်ပေးကြဖို့ကျွန်တော်တောင်းဆိုလိုက်ချင်ပါတယ်ဗျာဟုတ်ကဲ့အားလုံးကိုကျေးဇူးထူးတင်ရှိပါတယ်ဗျာကျွန်တော် channel ကနေအများတန်းပတ်စင်ခဏကောင်းလေးလာလာလေးတစ်ဆက်ပေးနေမှာဖြစ်လို့နှိပ်ထားကြပါလို့တောင်းဆိုချင်ပါတယ်ဗျာဟုတ်ကဲ့အားလုံးကိုကျေးဇူးထူးတင်ရှိပါတယ်ဗျာ